ဒီနေ့ဖတ်ပြမှာတော့ဆရာနီနော်ရဲ့အကြေကောက်အပိုင်း3ဖြစ်ပါတယ်ဘာဖြစ်ဖြစ်ကျွန်တော်တို့ရဲ့အိမ်တော်ဦးကာလာတွေဟာသူမကြာခဏစိတ်ကောက်တတ်တာတခုဟာလွဲလို့ကြည်လင်ตายခဲ့တာတော့အမှန်ပါပဲကျွန်တော်တို့ရဲ့အိမ်ချင်းချင်းလေးထဲမှာသူရဲ့ကျွန်တော်ရဲ့ကျွန်တော်တို့နှစ်ယောက်ရဲ့အချစ်တွေပြည့်ကျက်နေလိုက်ပုံများအမွေရထားတဲ့ကျွန်တော်တို့ရဲ့အိမ်ကလေးပျို့ကျသွားမှာတော့စိုးရပါတယ်လာတာတဲ့ညတွေမှာခြံထဲဆင်းပြီးကျွန်တော်ကသူ့ကိုဂစ်တာတီးပြတတ်တယ်လို့လာမိုက်တဲ့ရက်တွေမှာတော့သူကလည်းတတ်သိပညာမနေသားဆိုတယ်လို့ကျွန်တော်ကိုဇက်ကြောနှိပ်ပေးတတ်တယ်တခါတလေစိတ်ကောင်းဝင်နေနင်းအောင်နင်းပေးလိုက်ပါသေးရဲ့ကျွန်တော်စာရေးဆရာအညောင်းထိုင်သမားဆိုတော့သူနင်းပေးတာဟာကျွန်တော်အတွက်အတော်ကိုအစဉ်ပြေလှပါတယ်ဒါပေမဲ့စိတ်ပြက်စရာကောင်းတာတခုကသူကျွန်တော်ကိုနင်းပေးတိုင်းမိကွန်းတခုကိုထပ်ခါတလေလေးမီးတတ်တဲ့ကိစ္စပါသူမင်းနေကြမိကွန်းကမိရကိုပိုလေးလာသလားယင်ကိုကိုပေါင်80တောင်မရှိရှာတဲ့သူ့လိုပိန်ညက်ညက်ကောင်းမလေးတယောက်ရဲ့ဝါကျင်တဲ့ဆန္ဒကိုနားလည်ပေးနိုင်ပြီမဲ့အဲ့လိုထက်ခါတလေလေးမေးတာမျိုးတော့စိတ်ပြက်မိတာအမှန်ပဲဒါပေမဲ့ကျွန်တော်ကအနင်းခံနေတဲ့လူဆိုတော့ तू အဲ့ဒီလိုမေးတိုင်းအေးကွာပူလေးလာတယ်လို့ပဲဟုတ်တယ်မီးရေအရင်တခါတည်းပူဝလာတယ်ထင်တာပဲအဲ့ဒီလိုမျိုး तू စိတ်ကြည်နေအောင်ပြန်ဖြေရပါတယ်အဲ့လိုမဟုတ်ပဲအရင်လိုပါပဲတိတ်မထူးပါဘူးကွာလို့ဖြေမိလို့ကတော့နင်းနေရကနေချက်ချင်းစင်းသွားတတ်တယ်ဒါမဟုတ်လဲဘိုက်အောင်လို့အိမ်ငေါ်သွားလိုက်အောင်ပဲပညာပြခြင်းပြတတ်တယ်ဒါမဲ့ညနေဆောင်လို့နေလုံးပြောက်ပြီဆိုတာနဲ့သူဘရောမှအိမ်တော်တယောက်ခဲမသွားမယ်ကျွန်တော်တည်ပြီးသား။ तू ကတရင်ဆိုရင်အတန်ကြာုံနဲ့တောင်လိပ်ပြလွတ်မတဲ့ကြောက်တတ်တဲ့သူပါ။တစေတို့မှင်စာတို့ဆိုရင်ဘလို့ပုံစံမျိုးရှိမှမသိဘဲနဲ့ရန်တန်းပြီးရှူရှူထွက်မတဲ့ကြောက်တတ်တာ။ဒါကြောင့်သူ့ကိုတစ်ခုခုလှုပ်စီခြင်းဒါမှမဟုတ်တားမြစ်ခြင်းတရဲနဲ့သာခြောက်လို့ရတော့သူငယ်ရန်ကြောင်းသားလေးကိုတဝဲချိန်လုံးပြလိုက်တယ်လို့မျိုးပြပြဝက်သွားတော့တာပါပဲ။သူတရေကြောက်တတ်တဲ့ကိစ္စဟာမကောင်းဘူးလို့ယူဆနိုင်တယ်လို့တနည်းအားဖြင့်ကောင်းတယ်လို့လည်းပြောလို့ရတယ်။မကောင်းတဲ့ကိစ္စကသူညမ်းမယ်အိမ်သာတက်ချင်တိုင်းကျွန်တော်နှိုးပြီးအိမ်သာစီလိုက်ပို့ခိုင်းလို့ပါပဲ။ပို့ပေးရုံနဲ့မဟုတ်ဘူး။သူကိစ္စပြီးတဲ့အထိစောင့်ပြီးမှအိမ်ရောက်အောင်ပြန်ခေါ်လာတာ။ကောင်းတဲ့ချက်ကတော့တခါတလေသူ့ရဲ့ကိစ္စကိုအကြောင်းပြုပြီးမချော့ဘဲနဲ့သူ့ဘာသာသူစိတ်ကောက်ပြေသွားတတ်လို့ပါ။တညနေပလက်ကလေးထိုင်မှာစောင်းတုံးနဲ့အကြအနှဇင်ယူနေတော့သူကျွန်တော်နားရောက်လာတယ်။ဇပလုံးရွေးနေရင်သကောကိုချပြီးကျွန်တော်အနားကိုရောက်လာတာပါ။သူမျက်နှာကိုတစ်ချက်ကြည့်လိုက်တာနဲ့သူကျွန်တော်ကိုမေးစရာတစ်ခုရှိနေမှကျွန်တော်ချက်ချင်းသိလိုက်တယ်။ကိုကိုဘာစောင်းဖတ်နေရလဲ။တာယာမင်းဝေရဲ့စောင်း။တာယာမင်းဝေဆိုတော့ဒဂုံတာယာရဲ့သားလား။ပေါက်ပေါက်ရှာရှာမီးရဲ့ဒဂုံတာယာလူပြိုကြီး။တကယ်လို့သူသားဖြစ်နေတော့တာယာမင်းဝေလို့မှဲ့ပါမလား။မင်းဝေတာယာလို့မှဲ့မှာပေါ့။အင်းနော်ဟုတ်သားပဲ။သူတကယ်မေးချင်နေတဲ့ကိစ္စဟာတာယာမင်းဝင်နဲ့ရောဒဂုံတာယာနဲ့ပါဘာမှမပတ်သက်မှန်းကျွန်တော်သိနေတယ်။ထင်းတဲ့အတိုင်းပါပဲ။ကျမ်းမြင်ပေါ်မှာကျုံညုံလေးထိုင်ပြီးပလက်ကလေးထိုင်လက်ရန်ကိုမေးတင်ထားရင်သူလှမ်းမိတယ်။ကိုကိုဆို။ခလေးမွေးရင်အရန်နာလိုက်။ तू ကခလေးချစ်တတ်သူဖြစ်တယ်လို့ခလေးအရန်လိုချင်နေတဲ့ခလေးယူဆိုရင်လည်းမမှားဘူး။နေကင်းနေလေဆိုရင်လမ်းထဲကရွှေချမ်းရဲ့ခလေးတွေကိုခေါ်ပြီးတပြားနပြားပဲလင်ပြားတို့ပြောင်းတောင်တောင်ပေးပေးကြည့်ကိုဆော့လိုက်ရတာအမောပဲ။ဒါပေမဲ့အခုသူ့မေးပုံကြီးကတော့ကျွန်တော်အတွက်အတော့ကိုတိကောက်ဖြစ်ရတာအမှန်ပဲကျွန်တော်ကပဲခလေးမွေးဘူးသူလို့အာကိုတကြီးမေးလာတာပါကိုလည်းခလေးမှမမွေးဘူးပဲမိရဲ့ဘယ်သိပါမလဲဒါပေမဲ့ကိုကစာရေးဆရာပဲသိရမှာပေါ့ဘုံတော်စာရေးဆရာဖြစ်တာနဲ့မိမတို့ရဲ့အာဝိနိကကိစ္စကိုသိရမှာတဲ့လားဒါပေမဲ့ तू စိတ်ကျေနပ်အောင်တော့ဖြေလိုက်ပါတယ်ကိုစိတ်ထဲတိတ်တော့နားမယ်မထင်ဘူးဒါဖြင့်ဘလောက်နားမယ်ထင်လဲတိချာမပြောတတ်ဘူးစင်နှင်းလောက်တော့နာမလားပဲကျွန်တော်တမင်နှောက်လိုက်တာပါ तू ကကိုကိုနော်လို့ခတ်ဆူးဆူးអော်ပြီးကျွန်တော်ပေါင်ဖြန်းကနေရိုက်လိုက်တယ်ဒါပေမဲ့စိတ်တော့ဆိုးမသွားဘူး तू စိတ်ကောက်မသွားတဲ့အတွက်တော်သေးတာပေါ့လို့ပြောရမယ် तू ကမျက်နှာပြန်တီသွားပြီးပြောတယ်အမှန်တော့မျက်နှာငယ်လေးနဲ့ပြောတာပါ तू များတွေကပြောကြတယ်ခလေးမွေးရင်တိတ်နာတာပဲတဲ့မိတော့ကြောက်တယ်ကိုကမိခလေးမမွေးခြင်းဒါနဲ့မိပြောတော့ခလေးတိတ်လိုချင်တာပဲဆိုโอ้คลีหลูจินน่ะตะชาคลีมมวยเหย่าตะชาตะตัดสีเว้ออุซาตูตะเก้โอ่ญะเงเลีเนี่ยเปียวนี่ดาบะคลีมมวยเว้หนีคว้นยาบ่อขุนยีคักกะเหย่าด้อมหมั่นนี่เดญะนาเมียวลีเนี่ยตะนาเสียอ่าวกาวตี้ดอ
ကျွန်တော်ကလည်းကျွန်တော်ပါပဲခေါင်းငိမ့်ပြလိုက်ပြီးတဲ့ကိစ္စကိုပါဇက်ကတွားပြီးဆက်ဆော့လိုက်မိတယ်မမွေးရဲလည်းမမွေးနဲ့ပေါ်မိရမိတော့ကလေးမွေးပြီးမဲ့မိမတယောက်ကိုငှားလိုက်မှာပေါ့ဘာပြောတယ်ဩမိကကလေးမွေးရမယ်ကြောက်တယ်ဆိုတော့မိကိုစားကိုကိုနော်သူတအားကုန်းអော်တာပါနီနီလေးမွေးလို့နားរីအောင်អ៊ូထွက်သွားတယ်ចမ်းမြင်ပေါ်မှာចုံညုံလီထိုင်နေရနေសက်ခနဲထရပြီးខားနှစ်ဖက်ကိုထောက်လိုက်တယ်ခက်ညက်ညက်វីដេអូတွေကមင်းသမီးတွေရဲ့យ៉ាងတွေ့တဲ့ item မျိုးပေါ့အိမ်အောင်တက်တောင်တနည်းမပြေသေးဘူးရှင်ကြီးကကျမကိုစိတ်ကုန်နေပြီပေါ့လေရပါတယ်ဥကိုရေရှင်ယူခြင်းနဲ့မိမကိုအချိန်မရွေးယူနိုင်နေဒီလောက်ကိုရင်ကျမချိုက်ထုတ်ပြန်မယ်ဒါပဲပြောပြတာနဲ့သူ့အိတ်ခမ်းဘက်ကိုခြေတံပြင်းပြင်းနင်းလျှောက်သွားတယ်မဟုတ်ပါဘူးမိရဲ့ကိုကမင်းကိုတမင်ကြီးစေတာပါပျော်စီပြက်စီနဲ့နောက်ပြီးပြောလိုက်တာပါကျွန်တော်လိုက်ပြီးတောင်းပန်ပြီးမဲ့နောက်ကျသွားပါပြီသူကအိတ်ခမ်းတကောက်ကိုဝုန်းငနဲ့ပိတ်လိုက်ပြီးချက်ချလိုက်တယ်သိကြတယ်ဒီညာဖို့သူအခန်းထဲကပြန်ထွက်တော့မှမဟုတ်တလို့ထမင်းလဲချက်တော့မှမဟုတ်ဘူးဒါဆိုကျွန်တော်ညစာကမ်းဖို့တည်ချသွားပြီပေါ့အိုးသူတော့ငှက်ခံရေးသေးတာပဲကျွန်တော်ဘာလို့ညစာမစားဘဲမနေနိုင်ရမှာလဲကျွန်တော်အိတ်ခမ်းတကားကိုခောက်ပြီးတောင်းပန်မှုကြိုးစားပေမဲ့မအောင်မြင်ပါဘူးကာထားတဲ့အိတ်ခမ်းနံရံကိုကြော်လွန်ပြီးခေါင်းတစ်လုံးနဲ့စောင့်တထဲဝဲပြန်ကြရောက်လာပါတယ်ကျွန်တော်တို့အိတ်ခမ်းကညနေချက်အထိအပြည့်ကာရန်ထားတာမဟုတ်လို့အဲ့လိုလှမ်းပြီးပြစ်ပေးနိုင်တာပါโซโลราတော့ဒီညဖို့အေကန်းထဲမှာပဲခြင်စည်းထုံးပြီးအိဆိုတဲ့သဘောပါပဲမိကိုပြောတော့ခဏလေးနားထောင်ပါအောင်ကွာအိုးဘာမှမပြောနဲ့မကြားချင်ဘူးရှင်ဆက်ပြောနေကျွန်မနားကိုခွန်းဆို့ထားလိုက်မယ်ပြောချင်တယ်လို့ပြော तू ဘလောက်စိတ်ဆိုးသွားတယ်လဲဆိုတာကိုကျွန်တော်ခံမန်းလိုက်နိုင်တာမို့ဘာမှဆက်မပြောတော့ပဲအตาငြိမ်နေလိုက်ပါတော့လေကျွန်တော်အပြင်ထွက်သွားရင် तू ထမင်းနေပါလိမ့်များထချက်မလားဆိုတဲ့ရည်ရွယ်ချက်နဲ့ကိုလဖေးဆိုင်သွားလိုက်အောင်မယ်ခတ်ချေချေအော်ပြီးလက်ဖေးဆိုင်သွားထိုင်လိုက်သေးတယ်။ရွှေချန့်ယောက်ျားကိုရွှေဖုံးလို့နဲ့တွေ့လို့ distortion အကြောင်းတွေ post modern အကြောင်းတွေပြောရင်တဏှာကြီးလောက်အချိန်ဖြုံးလိုက်ပါသေးတယ်။ဒါပေမဲ့အိမ်ပြန်ရောက်တော့လဲဘာမှပုံမထူးပါဘူး။သကောကပလက်အခန်းတကားကပိတ်လျက်ပါပဲ။သူစိတ်ပြေလူပညာသူအရန်ကြိုက်တဲ့ကုမိုးရဲ့စာနာဓာတ်သူမှုသင်းကို guitar နဲ့တီးပြီးရွှေနတော်သွင်းပေမဲ့လဲလက်တွေနာပြီးအတန်သာဝင်သွားတာဖတ်တင်ပါတယ်။ဒီလိုနဲ့လကတဖြည်းဖြည်းမြင့်လာဘိုက်ကပိုးပိုစားလာနောက်ဆုံးတော့ရေတဝတောက်ပြီးကျွန်တော်အိတ်ပြစ်လိုက်ပါတယ်အိမ်မထဲမှာ तू ကကျွန်တော်နာကတ်လာပြီးကျွန်တော်ကိုကိုလှုပ်ရမ်းတယ်အဲ့လိုမလုပ်ဖို့ပြောပေမဲ့မရဘူးဗစက်ကတော့អော်လိုက်သေးတယ်ဟေးလူကြီးထပါအောင်ဗျဒီတော့မှအိမ်မက်မဟုတ်ပဲတကယ်ဖြစ်နေမှန်းသိလို့လူလဲထလိုက်တော့ तू ကကျွန်တော်ကိုပြောတယ်ဘိုက်နာလို့အိမ်သာလိုက်ပို့ပေးစမ်းမှာစိတ်ကောက်မပြေသေးတဲ့ဂျွတ်ဆက်ဆက်လေးတန်းနဲ့ပြောတာအဲ့ဒီအချိန်ဟာကျွန်တော်အတွက်အကွက်ပဲဆိုတာသိပေမဲ့ကျွန်တော်ဘာမှရစ်မနေတော့ပဲဓမီကောက်ကန်ပြီးသူ့ကိုအိမ်သာလိုက်ပို့ပေးလိုက်တယ်။အိမ်သာရဲ့ရောက်လို့သူ့လုပ်ငန်းစပြီဆိုမှကျွန်တော်အစီအစဉ်ကိုစလိုက်ပါတယ်။ညနေကကိုနောက်ပြီးပြောလိုက်တော့မိစိတ်ဆိုးနေတော့မယ်လား။ကိုတောင်းပန်ပါတယ်မိ။ကိုစိတ်ကောက်ပြေပါတော့။ကောင်းပြီလေ။မိကကိုကိုစကားတော့ပြန်ပြောတော့ဆိုရင်လေကိုပြန်တော့မယ်။ဟေးဟေးလူကြီးမပြန်နဲ့အောင်နော်ဒီမှာကိစ္စမပြီးသေးဘူး။မိမကိုစကားပြန်ပြောမယ်နဲ့ပြောပြောမယ်မပြန်နဲ့ဒါပြန်စိတ်မဆိုးတော့ဘူးလို့ပြောစိတ်မဆိုးတော့ကိုကိုလို့ခေါ်ကိုကိုကဲသူတည်ဟဲကြောက်တဲ့ကိစ္စကျွန်တော်အတွက်ဘလောက်ပြန်အဆင်ပြေလိုက်ပါလဲကိစ္စပြီးလို့အိမ်သားတွေကပြန်ထွက်လာတော့သူ့အားနဲ့ချက်ကိုကင်ပြီးအနိုင်ယူရမလားဆိုတဲ့ပုံစံမျိုးနဲ့ရှူတီတီဖြစ်နေသေးတယ်ဘယ်ရမလဲကျွန်တော်ကလည်းညံညံနဲ့များတယ်စာရေးဆရာပဲဥစ္စာခုနချုပ်ကနေကြားလိုက်တယ်။သိရင်များလားမသိ။အမေ။ तू ကျွန်တော်ရင်ဝင်ထဲကိုဆွေကနေရောက်လာပါလေ။ကဲမပိုင်ဘူးလား။သူ့မှာကလေးဆန်ပြီးချစ်ဖို့ကောင်းတဲ့အချက်ကလေးတွေရှိသလိုစက်မြင်ကက်ဆရာကလည်းအများသား။စိတ်ကောက်တတ်တာစိတ်ဆိုးတတ်တာရံလုတ်တတ်တာအပြင်တဝင်ကလည်းတိုးလိုက်သေး။ပြီးတော့စီကန်တင်းချပ်လိုက်ပုံကလည်းတစိတ်လွန်လွန်လှပါတယ်။ဥပမာတနေ့ကိုဆက်လိုက်ဆယ်လိုက်ပဲတောက်ရမယ်ဆိုတာမျိုး။အင်းကြီးတထဲကိုနှစ်ရက်ဝေ့ရမယ်ဆိုတာမျိုးကျွန်တော်မှတခုခုလုပ်မယ်ကြံတိုင်းသူ့မျက်နှာကိုပဲကြည့်ကြည့်နေရတယ်ကျွန်တော်ထက်အိမ်အောင်သက်ပူရင်းနဲ့ကိုရွှေဖုံးကတော့အားပေးရှာပါတယ်မိမဆိုတာဒီလိုကြီးပဲကွာကိုယောက်ျားကိုကြိုးကန်ကျင်ကြတာကြီးပဲမင်းတို့သားတွေသမီးတွေမရသေးလို့ပါခလေးရလာပြီဆိုရင်ပူလွတ်လပ်သွားမှာမလားမဟုတ်ဘူးခုထက်နှစပူတင်းကျက်လာမှာကိုရွှေဖုံးရံအားပေးစကားကြောင့်ကျွန်တော်တော်တော်ကိုစိတ်လေသွားတယ်ငါမိမဆိုရင်ဘယ်လိုလုပ်မလဲငါပြင်သွားတိုင်းငါဘာအင်းကြီးဝတ်တလဲတာတာနာနာဝတ်တလားတမန်ငါရှန်ငါဝတ်တလားအိတ်သေးကိုပတ်စံဘယ်လောက်ထည့်သွားတလဲအမြင်မျက်လုံးထောက်ထောက်ကြည့်နေတာအိမ်ပြန်လာရင်လဲငွေဘယ်လောက်သုံးခဲ့တလဲပ
ဩဆန်အိတ်ကိုစစ်ရတာနဲ့အဲ့ညီမှာရေမွေးနံ့တွေပါရမြန်ပါလာမလားနန်းကြည့်ရတာနဲ့ဒါပေမဲ့ तू ဘလောက်ပြစ်ရှာရှာဘယ်တော့မှမတွေ့ပတ်ဆန်ဆိုရင်လည်းလဖေးဘူကားကပုံမှန်သုံးနေကြတဲ့ဘယ်တော့မှပုံမရောဟွန်းဒါဖြစ်ကိုရွှေဘုံကဘီယာတောက်တာတို့တခါတလေညီမလေးရင်းနဲ့တန်လျင်ဘက်ဖျားဖူးသွားတာတို့ကြတော့ဘယ်ရောက်ငွေနဲ့သုံးတာကိုရွှေဘုံကကလေးတွေတပြုံတမာကြီးရနေတာတော့သူ့မှာညီမလေးတယောက်မဟုတ်တယောက်ကအမြင်ရှိနေတယ်ပြီးတော့သွန်းနေဆိုးဆိုတဲ့ကောင်လေးနဲ့တွဲပြီးဘီယာတွေဘာတွေတောက်နေရှိတယ်ဒါကြောင့်ကျွန်တော်တအံ့တော်အောင်မိလိုက်တော့ကိုရွှေဘုံကရဲကျဲကျဲမျက်နှာနဲ့ပြန်ဖြည့်တယ်အဲ့ဓာရီအတွက်ယူရီးယားဘန့်ကိုတတ်တတ်ဆုတ်ထားရတာဗောကွာဘာလဲပြဘန့်ကိုဆိုဩမိမမသိအောင်အတူရှူလှုပ်ပြီးဖတ်ထားတဲ့ငွေကိုပြောတာညီမလေးတွေရဲ့လိပ်စာတွေဆိုရင်လည်းသွန်းနေဆိုးပဲတင်ခိုင်းထားတယ်အိမ်ပြန်မသေးဘူးမင်းလည်းငါလိုစမ်းကြည့်ပါလားဟာမလုပ်ပါနဲ့ကိုရွှေဖုံးကခုတော့ဟိုတလောကနှုတ်သင်ရမ်းမိတဲ့ကိစ္စနဲ့ပတ်သက်ပြီးရန်ထောင်နေတာဖြစ်ကနေရှိရှင့်ကိုကလေးမွေးပေးမဲ့မိမစီသွားနေပါလားလို့စွတ်ဟောင်းနေတာမလုပ်ရဲပါဘူးဗျာကိုရွှေဖုံးကရည်သည် तू ကတော့ရည်နိုင်ပေမပေါ့ तू မိမမတ်ရွှေချိုင်းကစိတ်ဆိုးပြီဆိုရင်ပကံတစ်ချက်လောက်ရိုက်ခွဲပြီးတာနဲ့စိတ်ဆိုးပြီးသွားတတ်တဲ့မိမမျိုးပဲကျွန်တော်မှသာမင်းမိမအောင်တော်တော်ချစ်လားချစ်တာဗောဗျာအေးငါလည်းငါမိမအောင်ချစ်တာပဲဒါမဲ့မင်းသိထားအောင်တစ်ခုပြောပြမယ် BE လောက်တော့အရက်တိုင်းမူးတယ်ကွာ तू ပြောတာကိုနားလည်တယ်လို့လို့တော့ရှိတာဒါမဲ့တေချာစဉ်းစားကြည့်တော့လေနားမလဲပြန်ဘာရီမှမသိပါဘူးလောလောဆယ်ကျွန်တော်သိတာကတော့ခုတလောကျွန်တော်ရဲ့မဟေသည်အကြီးကောက်ကလေးကကျွန်တော်ကိုအရင်ကတည်းကပို့ပြီးတဝင်တူနေတယ်ဆိုတာပဲအရင်ကကျွန်တော်ရဲ့ဝတ်စားစင်ရင်ပုံနဲ့ပတ်သက်ပြီးဂယုမဆိုင်တဲ့သူကခုတလောတော်တော်လေးကိုဂယုဆိုင်လာတော့သတိထားမိတယ်။ကောင်းသောဂယုဆိုင်ခြင်းမျိုးတော့မဟုတ်ဘူး။ဘောင်းမီဝင်းရင်လည်းဝစ်ပြန်ပြီးစပို့ရှက်လဲရင်လည်းလဲပြန်ပြီးဆိုတဲ့တဝင်ကြောင်တဲ့ဂယုဆိုင်ခြင်းမျိုးပေါ့။ဒါကဘယ်သွားမလို့လဲ။ကျွန်တော်ကစာမဖတ်ရရင်မနေနိုင်တဲ့သူပြီးပြီးညနေတိုင်းလမ်းထိပ်ကစာအုပ်ဆိုင်မှာစာအုပ်သွားငှားနေကြမှန်းသိလျက်နဲ့တမင်မေးလိုက်ကြတဲ့ရ။သူတခုခုအပြစ်ရှာတော့မယ်ဆိုတာကိုကျွန်တော်ရဲ့စัทမအာယုံကအလိုလိုသိလိုက်တယ်။ကိုစာအုပ်ဆိုင်သွားမလို့မိဘမှားခြင်းလို့ဘာမှမကြမအောင်စောင်းဆိုင်သွားတာများရှင်းမောင်းမိအောင်ဝစ်စီရတာကျွန်တော်မျောလင့်ထားတဲ့အတိုင်းကွတ်တီဖြစ်နေလို့ဟက်ခနဲရှိချလိုက်တော့ तू ကရန်ဆောင်နဲ့မြင်ဆောင်နဲ့လှမ်းထိုးတယ်ဘောင်းမီကနေလေကလေးကဝတ်ထားတာပါမိရဲ့အခုမှကောက်ဝတ်တာမဟုတ်ပါဘူးဘိုင်းဖြစ်ဖြစ်မိတော့ကိုကိုကိုမတင်ကောင်းအခုတလောအရင်ကလိုမျိုးမဟုတ်ဘူးအချိုးတွေပြောင်းနေတယ်မျက်စွာဖေးရအသက်လွတ်ကြီးပါလားမိရဲ့ကိုဘာအချိုးမှမပြောင်းပါဘူးအရင်ကလိုတစ်အချိုးနှစ်ပါပဲလုံမနေနဲ့အခုစောင်းဆိုင်ကိုမိပါလိုက်ပြီ။သူ့ဆန္ဒကိုဘာမှကန့်ကွက်စရာမရှိလို့ကျွန်တော်အလွယ်တကူပဲကောင်းကျိန်သဘောတူလိုက်ပါတယ်။လိုက်ခဲ့နေမိပါရင်ပိုကောင်းတာပေါ့။ပြန်ကြရင်ဆန္ဒထုံးလို့ဆိုင်မှာခောက်ဆွဲတော့ဝင်စားမယ်။အိုးမစားချင်ပါဘူး။ဘာဖြစ်လို့လဲ။အဲ့ဒီဆိုင်မှာမင်းကလေးတွေပဲထိုင်စားကြတာ။ကိုကိုစားချင်အထုပ်နဲ့ဝယ်လာပြီးအိမ်ကြမှာစောင်း။ရာဇတန်ကတော့ဘာတင်းတယ်လဲမမီးနဲ့။မြင့်မန်တော်ရှာမှာဆိုလို့ကျွန်တော်ဘာမှအထုပ်မတက်တော့ပဲသူနဲ့အတူစောင်းဆိုင်ကိုထွက်လာခဲ့တယ်။ညနေပိုင်းဖြစ်တဲ့အပြင်ကျောင်းပည့်ရဲလည်းဖြစ်တာမို့ဆိုင်ထဲမှာလူစီကားနေတယ်။ကန်ဆိုးကျင်တော့အဲ့ဒီလူတွေရဲ့သုံးပုံနှစ်ပုံလောက်ကမိန်းကလေးတွေဖြစ်နေပြီးကျွန်တော်တို့လမ်းထဲကသူကြည့်မရတဲ့မာလာဆိုတဲ့ပင်ကက်ကက်ကောင်မလေးလည်းရှိနေတယ်။တကယ်တော့ကောင်မလေးကယိုအေးလေးပါ။ကျွန်တော်ကိုလည်းစာရေးဆရာမို့ဆရာဆရာနဲ့တလေးတစားရှိရှာပါတယ်။ဒါပေမဲ့ तू ကတော့အဲ့ဒီကောင်မလေးကိုဘာကြောင့်မှမသိဘူး။လုံးဝကြည့်မရဘူးတဲ့။လူတကိုယ်လုံးပဲကြည့်ပဲတဲ့။ကျွန်တော်ကတော့ပဲတွေနှမ်းနေဂယူဆိုင်မနေပါဘူး။ဘာလာတဲ့မဂဇင်းကိုကောင်းတာမှအပ်ပြီးတော့ဘာငားရင်ကောင်းမလဲ။ဟိုဟာယူကြည့်ဒီဟာယူကြည့်ရင်းနဲ့စာအုပ်ယူနေတော့မတ်ရွှေချောကဘာမပြောညာမပြောနဲ့ကျွန်တော်လက်ထဲကစာအုပ်ကိုဖြတ်ခနဲဆွဲယူပြီးစင်မော်ကိုပြစ်တင်လိုက်တယ်။ပြီးတော့ကျွန်တော်လက်မောင်းအတင်းဆွဲပြီးဆိုင်ထဲကခေါ်ထုတ်လာတော့တာပဲ။ဘာလဲမီးရဲ့ဘာဖြစ်တာလဲ။ဆိုင်ထဲကလူတွေကကျွန်တော်နှစ်ယောက်ကိုပြူပြူပြဲတဲ့နဲ့ဝိုင်းကြည့်နေကြတာဆိုတော့ရှက်လဲရှက်ဒေါသလည်းထွက်ပြီးခက်ဆက်ဆက်မီးလိုက်မိတယ်။ဆိုင်နဲ့ခလန်းလန်းရောက်မှမေးတာပါ။ तू ကလည်းခက်ဆက်ဆောင်ပြန်ဖြေပါတယ်။ဘာလဲဟဲ့လား။ဆိုင်ထဲမှာကိုကိုမမြင်ဘူးလား။မြင်သားပဲစောက်တွေ။ဘာစောက်တွေ။ကောင်မလေးတွေ။ကောင်မလေးတွေ။ဒီလောက်ကောင်မလေးတွေအများကြီးကြားထဲမှာတိုးလိုက်ခွေလိုက်နဲ့စောက်အုပ်ကြွေးတာမျိုးအံ့မာရဲ့။ပြီးတော့မာလာဆိုတဲ့ဟိုကောင်မကလည်းရှိနေသေးတယ်။အဲကြောင့်မလို့ကိုကိုအဲ့လိုအချိန်မျိုးမှာမှရွေးပြီးစောက်သွားငားတာမလား။မိကိုကိုမဟုတ်ကဟုတ်ကလည်းရှောက်ပြီးဆွဆွဲမနေနဲ့။ကိုစာမဖတ်ရင်မနေနိုင်လို့စာအုပ်သွားငှားတာပြီးတော့ညနေပိုင်းနေမှာစာအုပ်ကစုံလို့အဲ့ဒီချိန်ရွေးပြီးသွားတာဒီနေ့မှာကျောင်းပည့်ရမလို့လူရှုပ်နေတာကိုလည်းမတတ်နိုင်ဘူးတခြားရက်တွေဆိုလူတော်မရှိဘူးအပေါ်တွေပြောမနေပါနဲ့မသိရင်ခက်မယ်ဟွန်း
တော်တော့ကွာမိဆွဆွဲတာတွေတရားလွန်နေပြီစောစောကမေဒီနဲ့ကလျာငားမလို့ဟာတော့မငားလိုက်ရဘူးအဲ့အတွက်မပူပါနဲ့မိပြန်သွားငားပေးမယ်နောက်ရက်တွေကြာရင်လည်းကိုကိုဖတ်ချင်တဲ့စာကိုစည်ရင်းသာမိကိုရေးပေးမိငားပေးမယ်တော်ပြီကွာဘာမှမဖတ်ချင်တော့ကျွန်တော်စိတ်တူနေမှန်းသိတော့အလွန်ပန်းနဲ့လာတဲ့ချက်တိတ်မကချက်ချင်းလီတိုင်းပြောင်းသွားတယ်ကိုကိုကလည်းဒေါသကြီးပဲကဲလာပါခောက်ဆွဲတူသွားစားရမစားချင်တော့စားပါကိုကိုရဲ့ဆန္ဒဝင်းတို့ခောက်ဆွဲတော့ကောင်းပါလေ။ तू ကရက်ရှည်တယ်လို့စိတ်ရှည်တယ်။စိတ်တိုင်းမကြမချင်းပြန်ပြန်တုတ်ပြီးတာ။စားကြအောင်ဟဲ။မိစားချင်းစား။ကိုတော့အိမ်ပြန်တော့မယ်။သူ့ကိုထားခဲ့ပြီးမှုံကုတ်ကုတ်နဲ့ကျွန်တော်အိမ်ပြန်လာခဲ့တယ်။တအောင်ကြတော့မဂဇင်းစာအုပ်နှစ်အုပ်အပြင်ခောက်ဆွဲတော့အထုပ်ကလေးကိုဆွဲပြီးသူပြန်ရောက်လာတယ်။ကိုကိုဖတ်ချင်တဲ့မဂဇင်းလေးလေ။ကောင်မလေးတယောက်ကယူမလို့လုံလား။ဘယ်ရမလဲ။မိကအရင်ဦးထားတာဆိုပြီးအတင်းဆွဲယူလာခဲ့တာပေါ့။ယော့စာအုပ်ဖတ်နေအောင်မိခောက်ဆွဲတော့သွားထည့်လိုက်အောင်။မဂဇင်းနှုတ်ကိုကျွန်တော်ရှေ့ချထားပေးပြီးသူအိမ်နောက်ဖေးဘက်ဝင်သွားတယ်။ခဏကြာတော့ခေါဆွဲတို့ပကံကိုကင်ပြီးကျွန်တော်နားမှာဝင်ထိုင်ရင်လှမ်းပြောတယ်။ကိုကိုပါဇက်ဟ။ပထမတော့ကျွန်တော်ကြောင်သွားတယ်။နောက်မှကျွန်တော်ကိုခေါဆွဲတို့ခွန့်ကြွေးမလို့ဆိုတာတွေးမိပြီးရှည်ရင်မိသွားတယ်။ကျွန်တော်ကကြာကြာစိတ်ကောက်တတ်တဲ့သူမဟုတ်ပေမဲ့သူကကြီးစိတ်ကောက်ခဲ့တာများလွန်းလို့ဒီတစ်ခါတော့ပြန်ပြီးလက်စားချိလိုက်အောင်မယ်ဆိုပြီးမောင်းတင်လိုက်တယ်။ကိုကိုပါဇက်ဟလေမိခွန့်ကြွေးခြင်းလို့ပါမစားခြင်းကိုကိုကလည်းကွာလူကြီးဆိုတာစိတ်မကောက်ပါဘူးကိုကိုရဲ့မိကကိုကိုလူတွေကြားထဲမှာတွန်းတွန်းတိုက်တိုက်နဲ့စာကိုယွေးနေရတာကိုမကြည့်ရလို့စွဲခေါ်လာမိတာပါကိုကိုရဲ့အမိုက်မဲလေးကိုဖွေးမိပါနဲ့ခောက်ဆွဲတုပ်ကြီးစားလိုက်နော်မစားခြင်းပါဘူးလို့ဆိုကိုကိုတကယ်မစားဘူးလားမစားဘူးကောင်းပြီဒါဖြင့်တစ်ကနေ10ထိရေးမယ်10ပြည့်လို့မှမစားရင်မိအော်မှာပဲအော်မယ်ဆိုလို့ကျွန်တော်နည်းနည်းဖြုံသွားတာအမှန်ပဲသူဘာအော်မှာလဲဆိုတာလေကိုကသိတာမဟုတ်ဘူး။ तू ကတော့1 2 3 4မှန်မှန်ရှိတွက်နေပြီ။10နာနီးလာတာနဲ့မြန်ကျွန်တော်ရင်ပိုးခုံလာတယ်။10ပြည့်တော့ तू ကျွန်တော်တစ်ချက်လှမ်းကြည့်လိုက်လေ။စားမလားမစားဘူးလားပေါ့။ကျွန်တော်အင်းမလို့အဲမလို့ငြိမ်သက်နေတော့ तू တကယ်ထအော်ပါတယ်။အာပြဲကြီးနဲ့အော်တာပါ။ဟောဒီမှာရက်ကလို့ရေကျမခွန့်ကြွေးတဲ့ခေါက်ဆွဲတုပ်ကိုကျမယောက်ျားမစားဘူးတဲ့တော့မျက်စွာဖျားကျွန်တော်ခေါင်းနှပန်းကြီးသွားတယ်။သူပါဇက်ကိုလည်းအမြန်လှမ်းပိတ်ပြီးကမန်းကရန်ပြောလိုက်ရတယ်ဟေးဟေးမအောင်နဲ့စားမယ်ပကံပေးအဲ့လိုလိမ္မာဆမ်းမှာကိုကိုရဲ့ပကံတော့မပေးဘူးမိခွန့်ကြွေးကြပဲစားရမယ်ကဲပါဇက်ဟဒီတခါပါဇက်ဟမပေးရင်သူထက်အော်ပါသိကြတယ်ဒါကြောင့်ရှက်ရှက်နဲ့ပဲပါဇက်ဟပေးလိုက်ရတယ်ဖြစ်ချင်တော့အဲ့ဒီအချိန်မှာကိုရွှေဖုံးနဲ့ရွှေချိုင်းတို့လင်မယားအိမ်ရှိကဖြတ်သွားရင်ကျွန်တော်တို့နှစ်ယောက်ရဲ့အဖြစ်ကိုမြင်သွားတယ်ကျွန်တော်မျက်နှာတစ်ခုလုံးထူးပူသွားပြီမယ်သူကတော့ခက်တီတီပဲလှမ်းပြောလိုက်တယ်ဟိုမှာမစားနိုင်ဘူးလုံနေလို့အတင်းခွန်ကျွေးနေရတယ်ကိုရွှေဖုံးကြီးကိုရွှေဖုံးတို့လင်မယားရည်သွားကြတယ်ကျွန်တော်ကတော့ရှက်လွန်းလို့မျက်နှာကြီးနီးပြီးခေါင်းငုံထားလိုက်မိတယ်ဘာဖြစ်ဖြစ်ဒီပွဲမှာတူနိုင်ပြီးကျွန်တော်ရှုံးသွားခဲ့တာတော့သိကြတယ်တက်လဲတက်နိုင်တဲ့မေမင်းကြီးမှာပါစိတ်ကောင်းရမှာကြွန့်ကျင်တယ်လို့ချော့မြူရမှာလည်းပိုင်နိုင်လွန်းလာတဲ့မတ်ရွှေချောကြောင့်ကျွန်တော်မှာစိတ်ဆိုးလိုက်ကြည်နူးလိုက်မာကျောလိုက်ပျော့ပြောင်းလိုက်နေကျွန်တော်အဖြစ်ကလက်စော့တတ်တဲ့ကလေးငယ်လက်ထဲရောက်သွားတဲ့တရေပင်လိုမျိုးရှုံချီနှက်ချီနဲ့သူလုံးသမျှအောင်အင်းသီးခံပြီးနေခဲ့ရပါတယ်ကျွန်တော်ကိုစောင်းဆိုင်မသွားခိုင်းတော့ပဲသူကိုယ်တိုင်သွားငားပေးမယ်လို့ဂတိပေးခဲ့ပြီးတဲ့နောက်ပိုင်းတပတ်လောက်တော့မှတ်မှန်ငားပေးပါရဲ့ဒါပေမဲ့နောက်ပိုင်းတော့နှစ်ရချားတစ်ခါသုံးရချားတစ်ခါတဖြည်းဖြည်းအငားချဲလာလိုက်တာနောက်ပိုင်းနှစ်ပတ်လောက်ကြာမှတစ်ချိန်လောက်ပဲသွားငားပေးပါတော့တယ်အဲ့ဒီကစပြီးကျွန်တော်မှစားမှန်မှန်မဖတ်ရတဲ့ဘွားကိုရောက်ရတော့တာပါပဲသူ့ကိုယူပြီးမှကျွန်တော်မှလက်လွတ်ဆုံးရှုံးလိုက်ရတဲ့အခွင့်အရေးတွေအတော့ကိုများပြားနှုံးလာပါတယ်ဥပမာမဂဇင်းထွက်ရက်စာမူခရလို့ငွေရွှင်ချိန်မှာကျွန်တော်တို့ဝါသနာတူစာပေသမားတွေစုပြီးစီဗီယာဆိုင်ထိုင်နေရှိတယ်အဲ့ဒါကိုတစ်လနှစ်ချိန်မဲထိုင်ရမယ်ဆိုတာမျိုးဆိုင်ထိုင်တဲ့ရက်ဟာလဲစနေတနင်္ဂနွေလိုနေမျိုးဖြစ်ရမယ်ဆိုတာမျိုးတန်တက်ပြိပင်လာပါတယ်ကျွန်တော်တို့စာရေးဆရာဆိုတာမျိုးကဘယ်နေ့စာမူခရမယ်ဆိုတာကြိုမသိနိုင်လို့ငွေရွှင်ရင်ရွှင်တယ်လို့ထိုင်တက်ကြတာမို့စနေအင်ကမယွေးနိုင်ပါဘူးဒါပေမဲ့ तू ကစနေတနင်္ဂနွေလို့တတ်မှတ်ထားတာမို့အဲ့လိုနေမျိုးနဲ့ကြုံမှပဲကျွန်တော်မှစီတီးခွင့်ရပါတော့တယ်ကျန်တဲ့နေ့တွေဆိုရင်ဝမ်းနေပါသည်ပေါ့ကျွန်တော်ပီယာဆိုင်ထိုင်ဖို့စနေတနင်္ဂနွေနှစ်ရက်တည်းကိုယွေးပြီးတတ်မှတ်ထားတာဟာသူ့မှာရည်ရွယ်ချက်ရှိတယ်အဲ့ဒီနေ့တွေဟာကျောင်းပိတ်ရက်ဖြစ်လို့ရွှေချိုင်ရင်ကလေးတွေခေါ်ပြီးကျွန်တော်စီသွားတီးနေတဲ့အချိန်မှာကလေးတွေနဲ့တူတူပုံနဲ့ဖြစ်ဖြစ်ကစားရင်အပြင်းပြင်းနေနိုင်လို့ကျန်တဲ့ရက်တွေဆိုရင်သူတယောက်တည်းအိမ်မှာငေါန်တောင်တောင်နဲ့ကျွန်တော်ပြန်မလာမချင်းဒီတိုင်းထိုင်နေရတာမဟုတ်လားသူ့ဘက်ကကြည့်ရင်မှားတယ်လို့မဆိုနိုင်ပေမဲ့ကျွန်တော်အတွက်တော့
अलगा टाइम में दूसरी डालो सनी टनिंग लो मखोई याशी लारे खोई गो वन ने जुआने लल्लो सोंशों खाना या बारे चनो लल्लो सोंशों खाना रे खोई रुई देगा ने ने ठुजा राली टकुशी है अरे आरो न्याने ली ना इने छाऊ ना इजा छेंशी खोंडान लिया ली मा ठोट टाइम वो मिया रे किसा बावे पाइंटो डिलाउ ने जाना कोई पीवा पाइन लियो सरले सौम्यो आप जावाओ ना।